video လေး နောက်တစ် ခု တက် တင် ပါ ဒီ နေ့ ဘယ် သွား မလဲ ဆို ဒီ မျက်ခုံး ကို မျက်ခုံး မွေး မရှိ ဘူး လေ မျက်ခုံး မွေး ရှိ မျက်ခုံး မွေး မှာ အဲ့လို တင့် ပေါ့ နော် အဲ့လို တက်တူး လည်း မဟုတ် တက်တူး ဆို လို့ရှိရင် ဒါ တနှစ် လောက် ခံ ပြီးတော့ အဲ့လို မျိုး ဟို နားရပါ ရှိ အခု ဟာ ဆို တင့် နေ ပဲ လုလို့ ရ ရ beauty valley မှာ ဆို လို့ အဲ့ follow ကြီး မလို့ ပါ ကို ကြော် ပဲ လိုက် ပို့ တာ ပါ ဘယ်တော့ ကို ကြော် လိုက် ပို့ ပါ စိတ် မ ချ ဘူး တဲ့ ပြီးတော့အင်ဂျင်မာတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်အင်းစားရပါမယ် bye